好。嗯，好。哦，哎，啥话不能说了没有？你妈，你那得了得钱，所以你过年啥家里，过年啥家里，天天为送你家说，俺那出来打比票那样，都是兰州的故事不能，是兰州 OST 不能，俺们上回的钱你留备吧，俺们过年都来把钱呢，你都来把钱呢，你妈都来把钱呢，哈大里来批钱呢，所以票上呢，你妈啥票，一百票，六票，六位票多吧，好。你妈叫哎呀，娘的，没问问的了吧？那没问我说来了，这钱扛的呢嘛，差不多来了嘛，请你人家，那没问呢，请你来了，这哪哪哪都哪，就这一天呢来变变啊，一天钱啥用了？不然我没交吧？哎，弄完些啊，我老白交，另外哪老白交一些哈？都有，好，好好。好，这一段多少年都录进来，帮咱来表来帮侬，了没有？都说咱兰州呀，了妈妈的，都说咱兰州说了妈妈的呀，你西边呀没不？哎，了没有？咱到表买车呢，那买东呢，那要我嘛？了没有？那要弄嘞，便宜帮咱牛里来便宜，说不要啊！叫高瑞斯嘛嘞，都没有那毛去了吧？了没有嘞？帮侬西边别打吧，好。那卡嘞也不讲啊。不得哦，不得嘛得靠罗罗尼嘛，罗奶奶，伢哈达么好呗，低保利率，低利率，再让么债务都哈达为路子，那哈达比较易为划算的，啊，那都好便宜些，比如，我罗不得，尼嘛，这样面嘞，罗得轻易来，罗面嘞，一股啊路歪嘛嘞，个个嘞稳稳易为啊，不咯，尼嘛嘞，啥不得嘛得办易为啊，个人啥办嘞，易为啊，哎，独立啊，办个啥么拖拉咯，啊，那啥么拖拉咯，啊，那尼嘛，哦，不罗表么嘞。都没有特别过年，但我讲完过年，但我特别好了，没忙里三年里都热干了一下，哎，没天没回报到一年里好。得钱对侬话啦，得钱对侬话，如果都还没讲完，来对面说，我对面来输来，对面来输来呢，不要了哟。得啥了话了，忙里啥了年话嘞，不如不要么了，哦，妈妈哎呀，了说话没单面，骗不了，都没有说。到到你阿妈阿妈在，但现在侬阿哥叫什么？大队长说的，你阿公侬阿是依赖队来依赖队来呢？但现在阿龙在顶着大概吧，好。哦。哦，不要说，我得去啥大哇？哥哥来哪趟？我讲我以前那样说，我说对那阿嘞，对那阿嘞，我他他为什么了嘞啊？对来依赖队来依赖呢？罗就大好。啊，啥咯？人家啊，老基地哦，路包多没咯？没听我那哈大呢？那说奶奶，我路出家没吧？老白听啊，那边路这着急嘛？人家包多嘞，我说明个拉上你妈来喷嘞，路个拉的多嘞，得请你喷啦！但你话人家晓得啦，个拉多咯，你妈要那边做，这边做嘞，哎 ，DJ 呀，他他呗，你妈得去忙哩啥忙哩啥？你要别着急咯，着急啊，妈妈的，一路没有变，比我忙哩啥晒哩说嘞，把我们现在过去包得去，哎呦，哎呦，别行嘞，你妈忙哩啥？有多哎，比我晒一路喷啦，看，啊，啥话过去包得去穿啦？啊，好尾巴哇！一扫的钱，你要赔你家算。哎，都得这样的，赔你呢嘛？忙里啥有表没有表赔完了，我认你啊，行。好。哦，哎，这青龙啊，我要青龙啊，公龙啊，不然忙了，恐怕啥地也留不下来。我妈也等来等表尾巴嘞，那表的青啊嘞，留不下来嘞，我西边家一年不知道，我等我家来带嘞，他别去嘞，对，我等我家来带下表嘞。哦，表那嘛嘞，毛嘞讲嘞，俺娘一边说了，那毛嘞讲嘞，西边嘞，那毛嘞三年有六年，三年下年都变的，然后西边几年，然后。哦，没多也买的，啊，不然嘛，都是说干的，也多几啊，罗多哎，木啊，变的我开丢上的，没多也买的，原来吃不高呢，表不高给买好。
ညီမဒါအကြောင်းလေညီမအဲ့လိုညီမကိုရိုင်းကလည်းပျော်ပျော်နေရတာကြိုက်တယ်ပေါ့ညီမအဲ့လိုမျိုးရှေ့တွေနောက်တဲ့အဲ့လောက်ကြီးမစင်စားဘူးဟိုကိုစိတ်ထင်ထင်တယ်လို့လုပ်လိုက်တယ်ပျော်အောင်နေတယ်အဲ့လိုမျိုးဆိုအခုကလည်းဒါလူတွေအတွက်ပေါ့နော်ဘယ်လိုပဲဖြစ်စိတ်အပန်းဖြစ်စရာတစ်ခုအဲ့လိုမျိုးဖြောပြစရာတစ်ခုအနေနဲ့လူတွေကလည်းလက်ခံပေးပြီးတော့ညီမတချင်းကြောင့်ပျော်ရတယ်ဆိုရင်ညီမဝမ်းသာပါတယ်အခုခမင်္ဂလာဆောင်တွေမှာလည်းအဲ့တချင်းတွေအလှူတွေမှာလည်းအဲ့တချင်းတွေပဲဆိုတော့ပျော်ဖြောရှင်ရပါတယ်ရှင်ဟုတ်ဟိုစာသားကတော့ကိုရဲ့ဟုတ်ဖြစ်မှန်နေတဲ့အခုချိန်တွေကတော့လို့မောင်လေးတွေတော့တခါမှမကြိုက်ရသေးဘူးအခုချိန်တွေကတော့အမြဲဟိုကိုရင်နေပဲဆိုတော့လေဟောဒါအနောက်အနာကမှဖြစ်လာမယ်ရန်လာတော့မပြောတတ်ဘူးပေါ့ဒါပေမဲ့အခုချိန်တွေကတော့မောင်လေးတွေတော့မကြိုက်ဘူးသေးဘူးကိုရင်နေပဲချင်းနေပြန်အောင်ပြန်ဟောကိုရဲ့ဖြစ်ပြတ်ကိုရေးထားတဲ့ပုံစံမျိုးတော့မဟုတ်ဘူးပေါ့ဟုတ်ဟုတ်အဲ့လိုဒရိုက်တာရဲ့အလိုဆန္ဒအရောရှေးပြီးဖြစ်သွားတာပါဟုတ်ဟိုလည်းဟာခံစားခြင်းနဲ့ကိုတိုင်းခံစားချက်နဲ့ဆိုရင်တော့အမြဲအသေးခွက်တခြင်းတွေပဲထွက်နေမိနေတယ်အဲ့ဒါအသေးခွက်တခြင်းတွေပဲထွက်နေပြင်မဲ့ထင်တယ်ကိုရဲ့ခံစားချက်အစ်စ်မှန်ဆိုရင်ပေါ့နော်ဟိုမျိုးဟိုဆောက်ရှုပ်တဲ့ဘေးကြောင့်ပဲအမြဲထွက်နေမိထင်တယ်ဟုတ်အဓိကဘာကြောင့်ဖြစ်မလဲအဲ့လိုမျိုးအနုပညာလုံးတဲ့ယောက်ျားလေးတော်တော်များလို့ဆောက်ရှုပ်ကြရထင်ပါတယ်အဲ့တော့အမြဲအသေးခွက်နေရတာများပါတယ်ဟုတ်ဒီအတဲခွေအခုကကျင်သားရပါ ਈ ဒီလားလို့မျိုးဘလို့ပြောမလဲအစားတော့လိုက်ပြီးတဝင်းတူတာတို့ဟိုလိုက်အဲ့လိုအပေါက်ဆောင်တယ်လိုက်ချောင်းတယ်အဲ့လိုအရန် seriously ဖြစ်ပြောအရန်ပူပူလောင်လောင်ကြီးနေကြရလေအခုနောက်ပိုင်းကျတော့ဟိုဘလို့ပြောမလဲချစ်နေရပြီးပြီပေါ့နော်သူကိုမျက်စိရှေ့ရမပြောက်သွားရင်မကျင်တတ်ပြီဆိုပြီးအဲ့လိုမျိုးနဲ့ပဲစိတ်အေးလေးပဲထားပြီးတော့ပဲသူပြောတာလေးပဲကြည်ပြီးတော့ပဲစိတ်ချမ်းသာတာနဲ့နေနေပါရဲ့ဟုတ်ဟိုကိုကိုကြီးဒီဟိုပဲဖြစ်ခဲ့အောင်နော်ဟုတ်ပေါင်းလေးချင်းမှရတာမောင်လေးစားဆိုတော့ဟုတ်ခံစားချက်ကဘလို့လေးရှိတယ်ဝင်ပြီးတော့ခံစားကျင်တဲ့စိတ်ပေါ့ဖြစ်မိလားအခုချိန်ကြီးရောတခါမှမောင်လေးနဲ့မကြိုက်ဘူးလို့လားမသိအဲမောင်လေးကြီးရောအခုချိန်ကြီးရောစိတ်ထဲမှာဘလို့ကြိုက်ရင်တော့ဘလို့ဖြစ်မလဲတော့မသိဘူးဆိုပေမဲ့အခုချိန်ကြီးကတော့မောင်လေးနဲ့မကြိုက်ဘူးသေးတော့မသိသေးဘူးပေါ့နော်မောင်လေးနဲ့ကြိုက်ဖွင့်ရင်တော့ကိုယ်ကကိုယ့်တချင်ကိုခံစားနိုင်ပြီမလားမသိဘူးရှင်ဟုတ်ကဲကြီးရောဒါရှုကမှမလို့ပေါ့နော်ဟုတ်မောင်လေးတယောက်ရောက်ဖို့ကတော်တော်ခက်ခဲတယ်လို့ထင်ပြီးတာ။မထင်ဘူးညီမ။ဟိုကိုရည်နဲ့ဒါညီမအမြင်ခံနေရတာအဲ့လိုမျိုးမောင်လေးကြီးကြရတော့အရန်ပေါ့နော်ကိုဘယ်လိုပြောမလဲ။ဟိုဘယ်လိုပြောမလဲ။မဆိုင်တိုင်းကြရပြီးရောဆိုရင်မောင်လေးကြီးအများကြီးပဲညီမအဲ့လိုမျိုးပေါ့နော်။ record အဲ့လို propose လုပ်ထားတဲ့ကောင်လေးကြီးအဲ့လိုငငယ်ကလေးကလေးကြီးအများကြီးပဲ။ကိုကိုရဲ့ကလေးကြီးကြအားနာနေတယ်သိရမလား။ကလေးကြီးကဘယ်လိုဖြစ်နေမှမသိကြိုက်လို့မရသေးဘူးဖြစ်နေတယ်ဟုတ်။အဲ့တချင်းစားသားတွေမှာတော့ဒါမောင်လေးရဖို့တော်တော်လေးဒါမမိုက်နေနေတယ်။ဟုတ်။တော်တော်ကြီးလုံးပန်းအဲ့ဒါပုံစံမျိုးဆိုတော့ကဲကဲတော့ညီမလှိုက်လေအဲ့ညီမလှိုက်ရယ်ပတ်စံလေးရှိရယ်အဲ့လိုမျိုးဆိုတော့ပေါ့နော်ညီမတော်တော်မခက်ခဲဘူးလို့ထင်ပါရှင့်ဟုတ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 ်ကိုကြီးကကြာကိုထက်ဆရာပူကြာကိုကြီးပဲခံနေရလေမောင်လေးကကြာခုမှအဲ့လိုမျိုးကိုလက်မကိုလက်ကပါထွက်တော့အဲ့လိုပုံစံမျိုးဘယ်လိုပြောမလဲမောင်လေးကကြာတော့ကိုကပူပြီးဆရာကြမယ်လို့ထင်တော့ကိုကြီးဆရာရရဲ့သင်ခန်းစာရင်းနဲ့ပေါ့နော်မောင်လေးပြန်ပြီး lesson ပြန်ပေးရမှာပေါ့ဟုတ်တော်တော်လေးပြည့်တည်နေဒီဒီမဲစားရပေါ့နော်ဟုတ်ဟိုလည်းအကြိုက်ဆုံးစားသားဆိုပဲစားသားလေးချင်းအော်အကြိုက်ဆုံးစားတာလေးကတော့အမလေးဟိုနာတီနှစ်တော့ယူသွားပါအဲ့နေရာလေးကစပေါက်တာဆိုတာလေယူသွားပါမမကားဟုတ်ဆိုတာအဲ့နေရာလေးရောကြိုက်တယ်ရှင်ဟောအမောင်လေးစားနေရာတော့လေဟိုရှက်နေအောင်လေးစားနေရာကြောက်တဲ့နေရာမှာအဲ့တခြင်းတဲ့ကြားရနေလို့ထွက်ပြေးချင်နေတဲ့ရှက်လို့ဟောအမလေးကဖတ်ပြလာကောမဒီအညာအဲ့လိုအကုန်လုံးနှိပါတော့ဖတ်ဖြစ်ပါတယ်အဲ့လိုတချို့ဟာတရေးထားရဲ့ရှေ့တချို့ဝေဖန်တာတွေပြောဆိုတာတွေလည်းရှေ့ပါတော့ညီမပြောသူလိုပဲညီမကြွေးထား hot body ဘူဖေးတွေပဲကြွေးထားတာလေအဲ့တော့တို့ TikTok မှာ unit လောက်ပြောက်ဖြစ်နေလောက်ပြောက်ကြညီမနဲ့မဆိုင်တော့ဟုတ်တယ်မလားညီမကတော့ကိုယ့်ကိုရိုးရိုးတတာ hot body ဘူဖေးပဲကြွေးတာကိုသူများတွေကတော့တို့ကြွေးချင်တဲ့ဟာကိုတို့ကြွေးနေကြအောင်ဆိုညီမလည်းပြောတတ်ဖို့ပေါ့နော်ဒါအဲ့ဒါတော့ဟိုပြောမယ်ညီမကတော့ရိုးရိုးလေးပဲရေးထားတာညီမစာသားထဲမှာလည်းလို့အစိတ်တောက်ဖြစ်စင်မဲ့စာသားမျိုးလည်းမပါဘူးဆိုတော့လေအဲ့လေတော့နားလဲပေးပြီးလက်ခံပေးဖို့ညွှန်လင့်ပါရှင်ဟုတ်ကောင်ကပေးတဲ့ပိတ်သက်ရှိတယ်လို့ဟုတ်ဗန်နဲ့ပိတ်သက်လေးရှိတယ်ချင်းကချူကြတော့ตาမိပေါ့နော်ညီမတွေနားထောင်လို့ဆင်ပြေတဲ့ချင်းပေါ့နော်ဟုတ်ချူကြတော့လည်းစားပါများရင်ဗပိတ်တင်ညာဖြစ်တယ်ပေါ့နော်အဲ့မှတ်ကြရပေါ့ဒီအပေါ်မှာကိုယ့်ရဲ့ feeling ပေါ့အာ
ညီမအဲ့လိုမျိုးမောင်နှမရဲ့သားသမီးရဲ့တူတူနားထောင်လို့မရတဲ့ချင်းတော့ညီမမထင်အခုဆိုရင်ကွာအလှတွေမှာရောမင်္ဂလာဆောင်တွေမှာရောကလပ်တွေမှာရောဖွင့်နေကြတာဆိုတော့လေဟိုဒါအလှတွေမင်္ဂလာဆောင်တွေမှာတော့ဖွင့်နေဆိုတော့ကွာဒါအလိုအလှဖွင့်အလှတွက်လည်းအဆင်ပြေတဲ့ချင်းမျိုးမင်္ဂလာဆောင်တွက်လည်းအလိုအဆင်ပြေတဲ့ချင်းမျိုးညီမတချင်းရကွာဟိုဘလို့ကကိုယ့်ရဲ့ခံယူချက်ပေါ်မူတည်ပြီးတော့အဲ့လိုမျိုးအတိတ်ပဲပြောင်းသွားတဲ့ချင်းမျိုးပေါ့နော်ကိုကတော့ကိုယ့်ကိုယူတဲ့ hot pot တွေဘူးဘေးစားစရာပဲကြွေးရင်အဲ့လိုမျိုးဟိုစားစရာကြွေးတဲ့ချင်းဖြစ်သွားမှာပဲဒါပေမဲ့ကိုယ့်ကိုဘလို့ပြောမလဲကိုယ့်အတိတ်ကကိုယ့်ရဲ့စိတ်ပေါ့နော်ကိုယ်ခံယူထားတဲ့ပုံမူတည်ပြီးတချင်းအတိတ်ပဲပြောင်းသွားနိုင်တဲ့တချင်းဆိုတော့အကုန်လုံးကတော့အကုန်လုံးအတွက်တော့အဆင်ပြေမယ်လို့ထင်ပါရဲ့ရှင်ဒါဖြောပြမှုတစ်ခုလိုပဲကြည့်ပေးကြပါလို့ပြောချင်ပါရဲ့ရှင်မော်လေးကပြလာဒါကူကြီးလည်းစားလို့မရဘူးလားပေါ့နော်ဒီပေါ်မှာအဲအဲကိုကြီးရတဲ့တချင်းတပုတ်လာပါမယ်။အရင်တောင်းဆိုကြကိုကြီးရောပါဇက်မပါဘူးလားတို့ဥရီရောဘာဖြစ်တယ်ညာဖြစ်တယ်ပြောနေအာညီမကိုကိုကြီးနဲ့ဥရီတို့တချင်းတပုတ်အခုလုံနေပါရဲ့ခဏနေပြိသက်ရှိကိုရောက်လာပါပါဟုတ်အခါကြရင်လဲတက်ပြီးရောအားပေးကြပါလို့ပြောချင်ပါရဲ့ရှင်။ကိုကြီးကြတော့မောင်လေးနဲ့ကိုကြီးကြတော့ညီမတကယ်ကို feel တွေပါပါမလားတော့မသိဘူး။ဘာဖြစ်လို့ကိုအမြဲတမ်းခုချိန်ကြီးကြိုက်နေကိုကြီးနေပဲဆိုတော့လေအားကြောင့်ကိုကြီးနဲ့ဆိုရင်လည်းကိုကြီးနဲ့ဆိုတော့ပို့ပြီးတော့အသက်ဝင်မင်းတင်တာပဲ။ဒါပဲအခုကညီမတော်တော်အဆူခံနေရတာအကုန်လုံးကညီမကိုခိုင်လာပြီးတော့စုံနေကြတဲ့ချိန်လုံးညီမကကိုရီးယားသူတို့ကတချင်းကောင်းကောင်းလေးညီမကိုလှုပ်ပေးထားတယ်အဲ့လိုတီလေးလှုပ်ပေးထားတယ်။အဲ့တော့ညီမသူတို့လေးလစ်တယ်လို့သူတို့ကမသိလိုက်ဘူးညီမကလို့ပေါက်ကက်ထထလှုပ်လိုက်တော့အများကြီးပဲညီမကိုလာစုံနေကြ။ပြိသက်တွေစုတာရယ်မဟုတ်ဘူးညီမကကိုအကုန်လုံးစုံနေ။အကိုကြီးစောစောခဏတာပြောတယ်နင်နာဘူးတချင်းမလုံးလေ။ဒီနောက်သူချင်းနေပါလုံနေရောပါလားဘာဖြစ်တယ်ကြာဖြစ်တယ်လည်းကတော့သူလည်းလက်လာစုအချိန်လုံးကျွန်မကစုခံဆဲခံနေရပါတယ်အောင်အဲ့တော့နော်တချင်းကိုကြီးတို့တချင်းပြင်းတော့အတီပေါက်တချင်းလေးတွေပဲပြန်လုပ်ပါမယ်ဟုတ်ကိုကြီးတို့ပြန်တချင်းရအောင်ဒီမောင်လေးစားတချင်းလို့အဲ့ကတော့ဟုတ်မောင်လေးစားတက်ပို့ပြီးတော့ကြော်သွားနိုင်တယ်တချင်းမျိုးလားอ่าอกุเฉิงเนี่ยยีนี่တော့ဘူးဆိုတာလေဘလို့စားသားတွေထွက်လာမလို့တော့မသိသေးဘူးဆိုတော့ဒါပေမဲ့မောင်လေးလည်းအဲ့လိုမျိုးကြွေးထားအောင်ဆိုအကူကြီးတွေလည်းအာအပြေးဘာပြန်ကြွေးပါရမယ်ထင်လို့အားကြောင့်တချင်းစားသားကတော့အဲမတိတ်မငိမ့်တော့ပဲဖြစ်မှာပါဟုတ်ကြော်နိုင်တဲ့တချင်းမျိုးပေါ့အမဟုတ်တော့ကြာကြာတချင်းစားသားအဲ့လိုတော့တွေးတော့တွေးထားပါတယ်အများအားလိုမျိုးညီမပေါက်ကက်လေးလောက်သဘောချိုက်လို့ဆိုတော့ဟုတ်ကဲ့ပါမော်လေးစားတဲ့ချင်းနဲ့ပေါ့တော်တော်လေးဆော့နေအခုဒီပါလို့ကြည့်ပြလားကြည့်တယ်အာညီမဆော့နေအခုကြည့်ရတိန်းအောင်တိန်းကြော်နေပြီးတော့နောက်ပြညီမတင်ထားရလဲမရှိသူကတို့ဖြက်ဖြက်ပြီးပြင်ပြန်တင်ကြတဲ့လူတွေကများတော့လေအဲ့အကုန်လုံးပေါင်းလိုက်တစ်တော့ဆော့ရရတော့တိန်းကြော်တော့မှခလေးတွေလည်းဆော့လူတွေရောမင်္ဂလာဆောင်နေပါဆော့ကိုကြိုက်တဲ့ဟာလေးတော့မြင်တဲ့ Facebook အဲ့လိုမျိုး page မှာပြန်ပြီးတော့ share ထားပါတယ်ရှင်ဟုတ်อ๋อโอ้ซ่าโหบาเลติ้งลีเดียมาไอ้ซ่าแล้วตบจ่าเลยเปียวมัดสาวลีลาไอ้ยูเดียมาไอ้ตูก็ยังจั่นวายตูก็ปุ๊บปุ๊บมาปุ๊บถั่วดอกบ่ล่ะไม่ติอ่ะญาติคนไทยว่าลาไปแล้วมาสัญญาลาปุ๊ดอ่ะเอ้ยนี่อ่ะปุ๊บเป็ดถั่วดอกไปบ่ผิดแต่จะผิดเลยอายเว้ยกูกูเนี่ยก็ลาไปซ่าหนีจ่าเลยห่อมาสาวลีอ๋อตลอดเลยညာအလောက်မကြမ်းဘူးသူကညာတဲ့ပုံပြီး next level ပဲပြစ်သွားတယ်သူကရမ်းကြမ်းသွားပြီဆိုတာလေတော့သဘောကျပါတယ်အများကြီးပဲဟိုတပြင်း celebrity အများကြီးလဲဆော့ထားကြတွေ့ရဟုတ်ကဲ့ဝမ်းသာပါတယ်လို့ဟုတ်ဟိုTikTok နေရလို့တော့အကျန်းဆော့ပြရတာဘယ်လိုလဲညာပုံပြီးရရှက်တာပေါ့သိရမလားညာငါ hot pot တွေပူပွေးတွေပဲကြည့်ရသူတို့ဘာကြီးကြွေးနေကြတာလဲမသိဘူးလို့အဲ့တော့ဟိုသူတို့ကြွေးသူတို့ကြွေးရစားလိုက်ပေါ့နော်ညာတော့ hot pot နဲ့ပူပွေးပဲကြွေးတာပါဟုတ်ကဲ့ပါဟုတ်ဒီလေကဘလို့ပြောမလဲတချို့ကကောင်းသောပေါက်ချင်းနဲ့ပေါက်တာတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးသူရောအဲ့လိုမျိုးအစောတယောက်ချင်းစီမှာသူတို့ဘဝရဲ့မှတ်တိုင်တစ်ခုအနေနဲ့အဲ့လိုမျိုးပေါက်ခဲ့အရန်ပေါက်ခဲ့လုံးဝသူတို့အတွက် hit ဖြစ်ခဲ့တဲ့မှတ်တိုင်တစ်ခုအနေနဲ့တချင်းတစ်ပေါက်ရှိညီမတို့ကြာဒီတချင်အဲ့လိုကြီးဖြစ်သွားတာဆိုတော့လေဘယ်တော့မှတွေးလိုက်တာနဲ့ကောင်းလို့မောင်လေးစားမောင်လေးစားနဲ့ပဲနောက်နေရဆိုတော့အဲ့လိုမျိုးဘယ်ပြောမလဲအဲ့တချင်ကိုပို့ပြီးကြော်လွန်တဲ့တချင်ကောင်းလေးတစ်ပေါက်လောက်တော့ပြန်ပြီးတော့အဲ့လိုပေါက်ပေါက်ရောက်လေးပြန်ပြန်လုံးအောင်ပါဘာမှမောင်လေးစားနဲ့ပဲကြီးအဖြတ်နိုင်မှာဆိုတော့အော်မလို့စားရရတော့ရုံးထွက်ရအောင်။အာရုံးထွက်ရပါဘော။တော်တော်တော့ရုံးထွက်ရမယ်ထင်တာပဲ။ဩ။လက်ရှိရောမော်လီစားတစ်ချစ်ပိုက်ရှင်ကလာရမိတ်ရဲ့ဂိတ်ဆိုပြီးတော့ပြင်သက်တွေကတိနေကြတယ်။ဩအားကြောင့်ညီမဇက်ဝင်တစ်ချင်းနဲ့တွေ့အဲ့လိုမျိုးတွဲထွက်တာပြီးတော့အဲ့လိုမျိုး music video ရိုက်တာလည်းညီမကတ်ကအစိုးကနည်းနည်းပဲပါတာမတ်ချောရနာတို့မတူရောကတ်တွေကပုံများဆိုတော့တိတ်ပြီးညီမနဲ့တွဲမမိကြအောင်ပေါ့နော်။ဒါမဲ့အဲ့လိုမျိုးညီမတန်ကြရတယ်တိရဲ့ပြင်သက်တွေကတိနေရပဲဆိုတော့အဲ့လိုမျိုးဒီအတန်ပိုက်ရှင်ကညီမအဲ့လိုမျိုးဟိုဘယ်လိုပြောမလဲအဲ့လိုအတန်ပိုင်ရှင်ညီမလည်းညီမမရှိဘူးဆိုတော့တော်တော်များအတန်နားထောင်နိုင်နေညီမဆိုတာတည့်ရလူကတော်တော်များပါရှင်ဟုတ်ဟုတ်တယ်ဟုတ်ကဲ့ဘယ်လိုလေးခံထားပြီည
ညီမပြောရမယ်ညီမအတန်မကောင်းအော်ညီမကိုရညီမအမြဲတော့ညီမအကုန်လုံးကဟိုအစိုးရတက်အကုန်လုံးကတရုတ်ဆောင်မလို့မင်းသမီးဘက်ကိုသွားစီချင်တာပေါ့နော်ညီမလည်းကိုရီးယားမှာဆက်လုပ်တာလို့တရုတ်ဆောင်မင်းသမီးဘက်ကိုဆက်လုပ်တာအဲ့တော့မှညီမကညီမဘယ်လိုဖြစ်ပြောအဲ့လိုအရင်တည်းက rapper ဖြစ်ချင်တာလို့အဲ့လိုမျိုးဘယ်လိုပြောမလဲကို55အဲ့လိုမျိုးကိုကြိုက်ခဲ့ရတဲ့အကုန်ကြီးအကုန်လုံးဆိုတော့ကိုရီးကုန်းလာက rapper တွေဆိုတော့ညီမလည်းအရင်ဟိုအကျန်းစား rapper ကြီးဖြစ်ချင်တာအဲ့ဒါနဲ့ဘယ်လိုအကျန်းစား rapper ကြီးလဲဒီလို rapper ကြီးဘာလို့မသိအဲ့လိုမျိုးဖြစ်သွားရဲ့ဟောအဲ့တော့တရုတ်ဆောင်ဘက်ကတော့နောက်ပိုင်းကြရပြောင်းမှုရှိပါရဲ့ရှင်ဟုတ်မောင်ကြီးဆာမှာတော့အတန်နဲ့စာသားနဲ့လိုးဝတ်တက်တယ်ဟုတ်โอเคအာနောက်အတီဘောတချင်လေးပြန်ထွက်ပါမယ်နော်ဒီလိုက်ရမှာလဲကိုကြီးဆောင်နဲ့ညီမနဲ့တချင်ထွက်ဖို့ရှိပါတယ်အခါကြရင်လဲအပေးကြပါလို့အခါတော့အတီဘောလေးထွက်မှာပါအာကိုကြီးဆောင်ညီမလာပြီးစူစဲနေရသူကသူ့လည်းတောင်းပန်တယ်သူတချင်မထုတ်ခင်မှာညီမအဲ့လိုပေါက်ကက်တချင်ကြီးထွက်တာဆိုတော့လေအာโอเคအကိုကြီးဖောင်းလေတခြင်းအတီပေါက်လေးထွက်လာရင်လည်းအပိတ်ကြပါလို့ပြောချင်ပါတယ်။နောက်ကိုသားနဲ့တပုတ်လည်းထွက်ဖို့ကြံနေရဆောဟုတ်။ဟုတ်တခြင်းပေါ်မှာကိုသားတို့ကကိုကြီးကဘယ်လိုလေးကောင်းမှန်းလို့ကြားတယ်။ကိုသားတော့ညီမဘာလို့လို့သူကအရင်မြောက်ပေးရလို့သိလား။အဲကိုသားတော့ညီမဘာလို့လို့လေသိလားကောင်းတယ်မိုက်တယ်ချချကိုသားတော့ညီမဘာလို့လို့အမြဲသူကအဲ့လိုအမြဲ sporting ပေးပြီးအမြဲလှုပ်ပေးအဲ့မောင်လေးစားရဲသူပဲတီးပေးတယ်။အပြီးကသူပဲ missing ဆွဲပေးရဲလို့အတန်သွင်းတာအဲ့လိုအကုန်လုံးပေါ့နော်ကိုသားတော့အမြဲ sporting ပစ်ပေးရဲ။အဲ့လိုမျိုးကြံနေအဲ့လိုကိုကြီးဆောက်ကြအားနေဆဲနေရ။ကိုကြီးကညီမကိုဆဲနေတွေ့ရနေဆဲ။ဒီဘလူကြီးလောက်နေရလေဘာကြီးလောက်နေရလေဒီကောင်းကောင်းမွန်မွန်မနေနိုင်ဘူးလားအမြဲတည်းသိရမလားကိုကြီးဆောက်တော့ညီမကိုတွေ့ရနေဆဲ။အဲ့သူတို့နှစ်ယောက်ကတော့အဲ့လိုမျိုးပဲဆဲရဲလို့ရဲစကြံနေကို Oasis တို့ကို Wise တို့ကတော့ဒီတိုင်းပေါ့နော်အဲအဲ့ဆုံးမပေးကြရင်ပေါ့တချင်းကောင်းကောင်းတဲ့လိုမျိုးတချင်းလေးတို့ကလည်းအတီပေါက်လေးပဲလို့နောက်ပြောကိုအေးစင်းနဲ့ကိုဝိုင်ဆက်နဲ့တချင်းတပုတ်အစ်စ်လဲထွက်ဖို့ရှိရင်ညီမတို့၃ယောက်တချင်းပေါ့နော်ဒီခုမြန်မာပြည်ပြန်ရောက်နေတဲ့အချိန်တလာမှာအဲ့ဒီကိုအေးစင်းရဲ့ကိုဝိုင်ဆက်နဲ့တချင်းတပုတ်လဲအစ်စ်ထွက်ဖို့ရှိရယ်ကိုအေးဖောင်းနဲ့တချင်းအောင်ရိုက်ထားပြီးအကြာနေပြီအခုချိန်လေးမထုတ်ဖြစ်သေးရပါဘောနော်အဲ့အခုဒီလထဲမှာလဲထွက်ဖို့ရှိပါတယ်ဟုတ်ဟောင်းဟောင်းလူလေးမြေချေသွားလို့ရှိအာဘအကူအလာပြီးပြောထားရမစိမက်ဆေ့ချ်ပေါ်မှာပို့ထားရလို့အများကြီးရှိပါတော့ညီမလိုက်အများဆုံးလို3ယောက်ရယ်ပေါ်ဖော်မန့်အကောင်ဆုံးသူ3ယောက်ရယ်ပေါ့နော်အာ6ယောက်ကိုညီမရွေးချယ်ပြီးတော့ Christmas လက်ဆောင်အနေနဲ့ပေးသွားမှာပါဟုတ်နောက်ဆုံးကပနင်းနေ့25ရက်နေ့ Christmas ဆိုတော့ Christmas နေ့လောက်တော့ညီမတေးချာလေးလုပ်ပေးဖို့ရှိပါတယ်အားလုံးနေရာရွှေ့ပြီးတော့လေဟုတ်ရှိရရင်မှာတော့ဆောင်းလေးပါမဆောင်လေးကသူ့အတူတာဆော့နေလာတော့မပြိုင်တော့ဘောเนาะအဲ့တော့လာပြိုင်တဲ့လူပဲအကျုံးဝင်မှာဆိုတော့အဲ့တော့မဆောင်လေးကတက်တက်လက်ဆောင်သွားပေးမှာပဲရဟိုကမဘရာဇီယာလေးဝတ်ပါဆိုရဘရာဇီယာလေးနဲ့ဆော့ပါဆိုဘရာဇီယာလက်ထက်လက်ဆောင်ပို့ပေးမယ်စားပါဟုတ်တက်တော့တယ်ပါဆိုမဆောင်လေးကကြမ်းအောင်နဲ့သူကကြမ်းတာဟောမတွေ့သေးသူကအရင်ကြမ်းသွားအရင် next level ဖြစ်သွားပြီဆိုတော့သူ့ထက်ကြမ်းတာတော့မတွေ့သေးဘူးဟောဘာဖြစ်ဖြစ်အခုရဲ့တချင်းကြာလို့ကျတော့ဆော့ဆော့ကြလို့ပြည်ပြည့်စရာဟုတ်ပိတ်သက်တွေပေါ့တချင်းအားပေးကြပိတ်သက်တွေပေါ့လူတွေပြောချင်တယ်ပြီးတော့ဝေဖန်ကြတဲ့ပိတ်သက်တွေပေါ့လူတွေပြောချင်အဲဒါကတော့လေညီမအမြဲတမ်းပေါ့နော်မပြုတ်စောနေညညာပြောက်တရားခုခေတ်ချင်းမှာအများကြီးနေပေါ့နော်နောက်တစ်ချိန်ဘာဖြစ်မယ်ဆိုတော့လည်းမသိအနာဂတ်ကြီးကဘာဖြစ်မယ်ဆိုတော့လည်းမသိအဲ့တော့ညီမလူတိုင်းအောင်ပြောချင်တာကလေအကောင်းမြင်စိတ်လေးနဲ့ပဲမွေးပြီးတော့ဘလို့စိတ်ချမ်းချမ်းသာသာနဲ့ပဲနေကြပါပေါ့နော်လောဘတွေအတိုင်ကြီးပြီးအဲ့တော့ညီမကိုယ်တိုင်ကလည်းညီမပျော်အောင်မဲနေတဲ့လူကိုပျော်ပျော်ရွှင်ရွှင်မဲနေတဲ့သူအဲ့လိုမျိုးဆိုတော့လေဟိုပရိသတ်တွေကိုလည်းအဲ့လိုပဲစိတ်လေးကိုတစ်ခုထားပြီးတော့ပျော်အောင်မဲနေစေချင်တယ်ပေါ့ဒါကလည်းအခုဒီတချင်းဆိုတာကလည်းဒါဖြောပြေမှုတစ်ခုအနုပညာတစ်ခုပဲဆိုတော့လေအဲ့တော့အနုပညာတစ်ခုအနေနဲ့ဖြောပြေမှုတစ်ခုအနေနဲ့စိတ်ကို relax ဖြစ်စေဟာတစ်ခုအနေနဲ့ပဲကြည့်ပေးကြပါလို့ပြီးတော့အဲ့လိုမျိုးလက်ခံပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကိုက rapper ဖြစ်ချင်တာဒါပေမဲ့ဒီဥဆောင်တွေလောက်ချင်တယ်ဆိုတော့ဒီဥဆောင်တွေပတ်သက်ပြီးတော့အိမ်မက်တွေပေါ့ဒါဘာကြီးတက်ပြီးတော့မှတ်ထားလဲလားဘာကြီးရောက်တော့မှာဘာကြီးဟုတ်လို့ပို့စီညီမဒီလေးလပိုင်း၅လပိုင်းမှာတော့ညီမဇလန်တွဲတပုတ်စပြီးရိုက်ဖို့ရှိရပေါ့နော်အခုဒီညီမရေပြောင်းရတဲ့အချိန်မှာတော့ pre production အပိုင်းလေးလုပ်သွားမယ်ပေါ့နော်နောက်တစ်ခါညီမကိုရီးယားမှာကြောင်းပိတ်လို့ပြန်လာတဲ့ခါကျရင်တော့စပြီးတော့ရိုက်ဖြစ်မယ်ပေါ့နော်အဲ့တော့နောက်ပိုင်းကတော့တရုတ်ဆောင်ဘက်ကိုပို့ပြီးတော့ကူးဝါပေါ်ပါများပါတယ်အစိုးရကကြောက်ကအရင်ထဲကအရန်ဝါသနာပါခဲ့တဲ့အရာဆိုတော့ပြောညီမအရန်ထဲကအရင်ထဲကအရန်ကြိုက်ခဲ့ရရဲ့ဆိုတော့ export အာသူ့ကြည့်အရန်ကြိုက်ခဲ့ရဆိုတော့လေအဲ့လိုကိုရဲ့ crash ကြီးဆိုတော့အဲ့လိုမျိုးဆိုတော့ပြောမယ်သူ့လည်းရှိနေဆိုတော့နောက်ပြီးတော့အခုကတော့ rapper တော့လုံနေရပဲနောက်ပိုင်းတော့တရုတ်ဆောင်ဘက်ကိုပြောင်းသွားဖို့ရှိပါတယ်ဟာအိပုံကြတော့ဘယ်တချင်းနဲ့သူစပြီ
ကိုယ်တော့ညီမတိရကြားလာညီမအကုန်လုံးနဲ့ညီမတိရညီမအသက်14 15 16လောက်တည်းကကိုယ်စပေါ့ဆက်ပြီးတော့အဲ့လိုမျိုးလို့ပြောမလဲသူ underground မာတွေကအဲ့လိုမျိုးအဲ့လိုမျိုးဖတ်တဖို့လေးဆိုရဲရောအဲ့လိုမျိုးပါနော်အဲ့တချင်းသူ underground တချင်းမာတွေကတိပြီးတော့ကြိုက်ခရာသူနဲ့တိရလဲ10နှစ်ကျော်နေပြီဆိုတော့အကုန်လုံးနဲ့အဲ့လိုပါပဲကိုယ်ရေးစင်းနဲ့လဲအဲ့လိုပဲကိုအိုးကြီးနဲ့တိရအစောဆုံးထင်တယ်အိုးကြီးနဲ့ကြောင့်ညီမကိုရက်နဲ့ကသူနဲ့တိရအကိုရက်နဲ့ကတိပြီးတော့ခင်တာအဲ့လိုမျိုးညီမငငယ်လေးရအောင်အိမ်မောဆင်းလိုက်ကလပ်တွေသွားလိုက်အဲ့ခါကျရင်သူတော့ညာအဲ့လိုမျိုးကလပ်တွေကတွေ့အဲ့လိုမျိုးခင်သွားကြရဲ့လူလဲအရင်နေ့ကအဲ့လိုမျိုးဆိုတော့သူတို့နဲ့ကတိရဆယ်စုနှစ်တခုကြော်ပြီဆိုတော့လေအကောင်လုံးနဲ့အကြောင်းသူတို့ကိုကြည့်ပြီးတော့ကိုလည်းအဆူတော်ဖြစ်ချင်လာခဲ့ရဆိုတော့ဟောအခုတော့ကိုဖြစ်ချင်တဲ့ email လေးကိုခုမှပြန်ပြီးအကောင့်ထဲပေါ်ဖြစ်နေရပါဟောတူဆောင်နေနဲ့ဘယ်လိုလေးချိန်နဲ့စားဖို့ချိန်တူဆောင်နေနဲ့ကအဲ့လိုညီမပြောသလိုဇလန်အစားရောကညီမကိုရီးယားမှာအဲ့လိုမျိုးဒီ AMC ရုပ်သံလိုင်းမှာပေါ့နော် Surprise TV show မှာအမြဲတမ်းဟိုပင်နိုင် artist အနေနဲ့တောက်လျှောက်လှုပ်လာတာဆိုတော့အခုမြန်မာပြည်မှာအခြားတရုတ်ဆောင်ဘက်ကိုမသွားဘဲနဲ့တချင်းဘက်တွေပဲလှုပ်ဖြစ်နေရဆိုတော့နောက်ပိုင်းကတော့တရုတ်ဆောင်ဘက်ဇလန်တွေအခုကရိုက်ဖို့လှုပ်ထားပြီးသားစီစဉ်ပြီးသွားပြီဆိုတော့နောက်ပိုင်း၄လပိုင်း၅လပိုင်းမှာစရိုက်ပြီးတော့လွှင့်လာတော့၈လပိုင်းလောက်မှာစလွှင့်ပြင်မယ်ထင်တယ်ရှင်ဟုတ်ဇလန်တွေဇက်ကတော့ညီမကအဲ့လို story ကတော့ညီမကစဉ်းစားပြီးညီမကညာလုပ်ထားတာအဲ့ဒါကိုညီမကအဲ့လိုဇညွေးဆရာကိုမိုးစာဝိုင်းအပ်ပြီးရောပေါ့နော်ညီမလိုချင်တဲ့အဲ့လို script တိုင်းညီမရေးခိုင်းလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးတော့လုပ်ထားပါရှင်ဟုတ်အဲ့အဲ့တော့ show watch ပေါ့နော်အခုတော့ကြုံမပြောသေးဘူးဒါပေမဲ့အရင် romantic scene နဲ့ဇာတ်လမ်းမျိုးလေးဖြစ်မှာပါဟုတ်အဲ့မှာမင်းသမီးမပါမင်းသမီးကညီမတယောက်တည်းမင်းသားရဲ့အများကြီးအဲ့လိုလေးပါရှင်ဟုတ်ရောက်ဆောင်ရွေးပြီးပါတယ်။ရောက်ဆောင်ရတော့အခု driver နဲ့အစီအစဉ်နေတော့မှာ preparation တစ်ချက်ထိုင်ပြီးတော့ရွေးရမှာပေါ့နော်ဟုတ်။ခုမကကိုယ်တိုင်ထုတ်ပြီးတော့ဆက်နေရတဲ့အဲဝါသနာရ။ Okay ။ဟုတ်။တော့ထလိုက်လာပြေးကြပါလို့ပြချင်ပါသေး။ဟုတ်။ရောက်ဆောင်နေပတ်သက်ပြီးတော့ဝါသနာလောက်ကြီးကြီးခဲ့နေတယ်။ငယ်ရဘလောက်ဝါသနာကြီးအဲ့လိုအရင်တည်းကတော့အဲ့လိုမင်းသမီးဖြစ်ချင်တာပေါ့နော်ဒါပေမဲ့အရင်တော့မိဘတွေကလို့ပညာရေးပဲအရင်ဦးစားပြီးတော့ညီမဘာဆိုဘာမှမလုပ်ခဲ့ရအောင်အခုကိုဒီလိုတစ်ချိန်ပေါ့နော်ကိုယ့်ဟာကိုကိုယ့်ရဲ့ချင်းနဲ့ကိုပေါ့နော်ကိုလှုပ်ချင်တာမှန်တယ်များကိုယ့်ဟာကိုလှုပ်နိုင်တဲ့အချိန်ကြောင့်မိဘပြောစကားလဲနားမတောင်တော့ဘူးသူပါပြောနားမတောင်တော့ကိုလှုပ်ချင်တာလည်းမသေးခင်တော့ကိုလှုပ်ချင်တာလည်းအကုန်လှုပ်ပြီးမှသေမယ်ဆိုပြောညီမအားကြောင့်ညီမလှုပ်ချင်တာလည်းအကုန်လှုပ်ပြီးနေနေရရှင်အောင်ဒီကကိုလှုပ်ချင်တာလှုပ်ခွင့်ရမလို့ဆက်ကော support ပေးရတယ်ရှိလို့ပေါ့နော်ပြီးကြတော့နောက်ကကိုမိဘရေလို့လေဆပ်ပေးလေလုတ်ချရလုတ်ဖို့အတွက်အခွင့်ပြုပေးလာအရင်အရင်တော့ကကြာတော့ဗောနော်ဟိုဘယ်လိုပြောမလဲမိဘစီကလက်ဖြန်တောင်းရတဲ့အချိန်ကြီးဆိုတော့သူတို့ပေးမှာဆိုတော့အခုကတော့ကိုယ့်ကိုလည်းကိုကိုယ်တိုင်လည်းပတ်စံရှာနိုင်နေပြီကိုယ်တိုင်လည်းကိုယ့်ကဒီကိုရီးယားမှာမာစတာလည်းတက်နေရဲ့နောက်ပြီးတော့ညီမဆိုင်ဖွင့်တာလည်းရှိရဲ့အဲ့တော့ကိုကိုယ်တိုင်လည်းပတ်စံရှာနိုင်နေပြီဆိုတော့အချိန်ကျတော့ကိုရှာရဲ့ပတ်စံနေရတော့ကိုယ့်ကိုယ်ပဲကိုသုံးပြီးတော့ပဲကိုဝါသနာပါတဲ့ဟာတွေအတွက်ပဲအမြင်နဲ့သုံးပြပါရှင်ဟုတ်ပါတဲ့အတိုင်းတော့လုံသွားမှာဟုတ်ညီမတော့အဲ့လိုမျိုးပြောပြောနေတေခဲဆိုတော့ညီမလှုပ်ချင်တာလေးလှုပ်ပြီးတော့ပဲတေးမယ်လို့အဲ့တော့လှုပ်ချင်တာလေးလှုပ်ပြီးတော့အဲ့လိုမျိုးပြောအောင်နေရတဲ့အလေးကိုပဲညီမတို့နားလဲပြေးကြပါလို့ပြောချင်ပါရှင်ဟုတ်ကဲ့ပါပြောပြောနေရတော့ပဲနေနေပဲဟုတ်ကိုကြီးရှာအောင်ဟုတ်ကဲ့တော့အခုချိန်နေရတော့ကိုကြီးတွေပဲဆိုတာလေဟုတ်ဟုတ်မော်နီတာတစ်ချင်းပိုင်ရှင်ကြည့်ရအောင်နော်တိကျတော့ဘက်မှာလည်းအထက်မြန်အောင်ရှိတယ်ဆိုတော့ပိတ်သက်တွေကိုကြိုပြီးတော့ဘယ်လိုလေးပြောပြတယ်အာညီမတို့ချစ်တဲ့ပြိသက်တွေကလည်းရှိသလိုပေါ့နော်ညီမတို့ချင်းအဲ့လိုမြင်မြင်ရဲ့ပြိသက်တွေလည်းရှိရဆိုတော့ပေါ့နော်ညီမကတော့အဲ့လိုမျိုးနုပညာတစ်ခုကိုဘာနဲ့မှမတတ်မထားဘူးပေါ့နော်ကိုစိတ်ပေါ်ရေပေါ်သလိုကိုစိတ်ထဲမှာရှိရင်ရှိသလိုမျိုးအဲ့လိုမျိုးမထင်မရှိသလိုထထပြီးလှုပ်တတ်တဲ့လူဆိုတော့လေဘလိုမျိုးလေးတွေပဲထွက်လာထွက်လာပေါ့နော်ဂရက်တွေပဲဘလိုပဲရိုက်ရိုက်ပေါ့အမြဲတမ်းအားပေးကြပါချစ်ခင်ပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဟိုတချို့ပြိသက်တွေကပေါ့ဒါအဲ့ဆိုလိုက်မှမှာမြင်နေပြီးသားတယောက်ကဒီတို့ဆောက်ပဲလို့ไลน์จํานะล่ะบ่รู้คือมันก็จ่าได้เยอะสิแล้วก็เคก็ดอกเพชรนี่โจไปแล้วบลูนี่มิตรายกันညီမဟိုစွာပြီးလူတိရအဲ့လိုမျိုးကိုရီးယားမှာညီမစားပြီးကိုရီးယားဇလန်နေမှာအဲ့လိုမျိုးဒီ artist အနေနဲ့အဲ့လိုမျိုး surprise TV show မှာစပါတဲ့အချိန်တော့ညီမတရုတ်ဆောင်အနေနဲ့စပြီးထွက်ခဲ့တာဆိုတော့လေအဲ့တော့ကိုရီးယားမှာတော့တောက်လျှောက်တရုတ်ဆောင်ပဲလှုပ်ဖြစ်နေတာမင်းသမီးပဲလှုပ်ဖြစ်နေတာဆိုတော့အခုမြန်မာပြည်ပြောင်းမှသာအဲ့လိုကိုကိုရီးရှိနေရောသူတို့တချင်းနေလှုပ်ပေးနေရောအဲ့တော့ကိုကတချင်းဆိုပြစ်နေရပေါ့နော်စာရီးကတရုတ်ဆောင်နဲ့စခဲ့တာဆိုတော့အဲ့လိုမျိုးတရုတ်ဆောင်နဲ့ဆက်ပြီးတော့ပဲဆက်ရှိသွားဖို့ရှိပါတယ်ဟုတ်ကဲပါအခုချိန်အားစားပြီးတော့စိတ်ကြမ်းပါခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့အဲပြီးတော့ဒီ Happy New Year ပေါ့နော်နှစ်တစ်ကစပြီးတော့အမြဲ
အလောက်ကိုင်နေကုန်ဆင်းပြေပါစေအမြဲတမ်းတရားပြောရှင်ချမ်းမြေ့ပါစေလို့ဆုတောင်းပေးပါရရှင်ဟုတ်ကဲ့ပါညီမပေါက်ခဲ့လေးလေးလောက်တိုင်းလည်းအမြဲတမ်းနားလည်းပေးပြီးတော့ခွင့်လွှတ်ပေးကြပါလို့ပြောချင်ပါရရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့